อารมณ์ไม่เหมือนแล้ววะคนเราชนะกันเลยเปลี่ยนเลยจู่ๆไล่ไปเลยทีนี้มาเนาะฉันเอาชนะกันเลยเอ็มยองสู้ทุกทีเนี่ยไม่เนี่ยเอ็มยองใจเปลี่ยนเลยไม่จังเลยกูดินเสียไปเฉยมาเลยเอ็มชิเมสวยเนาะเอ็มยองสู้ได้ชีได้สมเนาะเอ็มเดียมาเอ็มยองไม่มีชีเนี่ยไม่สวยเนาะเอ็มยองยังสู้ๆทำไมเนี่ยอันนี้ทำอยู่มาชีเนี่ยเดี๋ยวสู้ท้าจ้าไปเลยไม่ชอบเลยก็เนาะเอ็มยองสู้ทุกทีเนี่ยเป็นตัวบีอันนี้ก็หลับได้จ้าไป
အေးမြောင်ဟာလောကီပညာတွေထဲမှာတော့အသုံးများကြတဲ့တရားဖြစ်ပါတယ်။အေးမြောင်အမိနှစ်ခွနဲ့ဆိုဆိုရလဲရောဝင်လန်းတယ်လို့ယူဆရှိကြပြီးပြရစီဖော်ကြပါတယ်။အေးမြောင်အမိနှစ်ခွရဲ့ကိုထူးလို့စီရင်ပြီး၎င်းအောင်ဆောင်တတ်ကြတယ်လို့လည်းကြားဘူးပါတယ်။ကဲအခုအေးမြောင်ဆိုထုံးနမိတ်နဲ့ပတ်သက်ပြီးမျှဝေပေးချင်တာကတော့အေးမြောင်ဟာရှေ့ရက်ကဆိုထုံးမဲ့ဆိုရင်တော့လက်လာပါတွေပုံများတတ်တယ်။ထက်
ီဆုံးရှုံးတတ်ပါတယ်။တောင်ရက်မှာဆိုရင်တော့ချစ်ခင်သူတွေပေါ်များမယ်။စံပွင့်တတ်ပါတယ်။အိမ်အောင်ကြားတတ်ပါတယ်။နောက်တောင်ရက်ကဆုံးထုံးမှာဆိုရင်တော့တမွေးကြီးပစ္စည်းဥစ္စာတွေတကူခုတ်ခံရတတ်ပါတယ်။ကြပြောက်တတ်ပါတယ်။အနောက်ရက်ကနေဆုံးထုံးမှာဆိုရင်တော့ရွှေငွေရတနာအချွေရံအပေါင်းသင်းတွေလက်လာပါတွေဝင်လာပါလိမ့်မယ်။နောက်မြောက်ရက်ကနေဆိုရင်တော့ငွေကြေးဝင်လာမဲ့သူအပြင်ချစ်သူခင်သူတွေပေါ်များလာပါလိမ့်မယ်။မြောက်ရက်ကဆုံးထုံးမှာဆိုရင်တော့ဘုံကံတွေတက်ကလူအများရဲ့ပူဇော်ခြင်းကိုခံရတတ်ပါတယ်လက်လာပါတွေလည်းပေါ်များလာပါလိမ့်မယ်ဥကောင်းထက်ကနေဆုတ်ထုံးမဲ့ဆိုရင်တော့အချမ်းသာပြီးဆက်ချမ်းသာစရာလွရှင်စရာကောင်းတဲ့ဘဝကိုပိုင်ဆိုင်လာပါလိမ့်မယ်ဒီနေရာမှာအညံ့တွေပြောက်ဖို့အတွက်ဆိုရင်မေတ္တာတော်ကိုလက်စစ်ရုပ်ပေးရတယ်လို့ဆိုထားကြပါတယ်ဒုတိယပိုင်းအနေနဲ့အိမ်မြောင်ကြတဲ့မိနစ်ပတ်သက်ပြီးမျှဝေပေးချင်တာကတော့အိမ်မြောင်ကြွက်ကင်းလိပ်ပုတ်တဲ့ငှက်စတဲ့လိပ်ဆံများမွန်လဲပိုင်း၌မိမိအနီးပဝန်းကျင်တို့ပြုတ်ကျလာခြင်းကိုနမိတ်ယူရမှာဖြစ်ပါတယ်။နေမုံမတက်မီအချိန်အတွက်တော့အကျိုးပြည့်မရှိပါလို့ဆိုထားပါတယ်။အိမ်မြောင်ဟာမိမိအရှိတ်ဘက်သို့ကြာရင်လက်လာပါတွေရရှိတတ်ပါတယ်။အနောက်ဘက်ကိုကြာမယ်ဆိုရင်တော့အလောက်ကန်တွေအောင်မြင်တတ်ပါတယ်။လက်ရဘက်ကိုကြာရင်အပူဇော်ခံရပြီးလက်ဝဲဘက်ကိုကြာရင်တော့ခိုင်ရန်ဖြစ်ပွားတတ်ပါတယ်။လက်ဝဲလက်ပေါ်ကြာရင်အနောက်အောင်ဖွဲ့ခံရတတ်ပြီးလက်ရလက်ပေါ်ကြာရင်အစာအသောက်ကောင်းများစွာရတတ်ပါတယ်။ပခုံးလက်ရုံပေါ်ကြာရင်မိမိထက်ကြီးတဲ့သူများရဲ့စံမှရေမကောင်းဖြစ်တတ်မယ်။လဝတ်ချေပမှုဝကြရင်စိတ်တူစရာစိတ်ဆိုးစရာကိစ္စများပေါ်ပေါက်လာတတ်ပြီးလက်ရချေပမှုဝကြရင်ချစ်သူတွေတွေ့ရတတ်ပါတယ်ဒီလိုလုံးမကြတဲ့ဆိုရင်တော့ငွေအစုလိုက်အပြုံလိုက်ဝင်ပါလိမ့်မယ်ပေါမော်ကြမယ်ဆိုရင်သတ္တမီရတတ်ပါတယ်ခါပေါ်ကြရင်အဝတ်စားအသစ်များရရှိတတ်ပါတယ်ချက်ပေါ်ကြမယ်ဆိုရင်တော့အစာရေစာပေါများပါလိမ့်မယ်လက်ဘင်းပေါ်ကြမယ်ဆိုရင်တော့တမိုးကြီးသောလဝတ်ရတနာများရရှိတတ်ပါတယ်မိစေမျက်နှာပေါ်ကြမယ်ဆိုရင်တော့အိမ်အောင်ကြတတ်ပါတယ်ဥကောင်းပေါ်ကြမယ်ဆိုရင်တော့အကြီးအကဲဖြစ်တာဝန်ယူရတတ်ပြီးကျောင်းဘုံပေါ်ကြမယ်ဆိုရင်တော့ကျမ်းမာရေးမကောင်းဖြစ်တတ်ပါတယ်။အိမ်မောင်ကြတဲ့နေရာကမကောင်းသောနမိတ်ဖြစ်နေပါကနေမကူခင်တယောကင်မွန်းဖြစ်ခေါင်းလျှော်ရေချိုးပါဆိုပြီးမင်းဆိုတာတွေလည်းရှိပါတယ်။ဟုတ်ကဲ့ပါ။အခုကျွန်တော်တင်ဆက်ပေးတာကတော့အိမ်မောင်ဆိုထိုးခြင်းနမိတ်နဲ့အိမ်မောင်ကြရင်ဖြစ်တတ်တဲ့နမိတ်တွေအကြောင်းပဲဖြစ်ပါတယ်။ကျွန်တော်ရဲ့ဗီဒီယိုတွေကိုကြည့်ရှုပေးခဲ့တဲ့တယောက်ချင်းစီနိုင်ကိုကျေးဇူးတင်ပါတယ်။